အခုချိန်ထိတော့သူလှုပ်ချင်တဲ့ဟာတွေပဲကျွန်တော်တို့လိုက်ပြီးတော့အဆီဇင်ပေးနေတာပါသူ့ရဲ့တခြင်းတွေအားလည်းဒါသူကိုယ်ရေးထားတယ်သူကိုယ်ဆိုထားတာဖြစ်တဲ့အတွက်ဒီပွဲကိုလည်းသူ့မှာစိတ်ကူးတွေရှိတယ်သူ့မှာအိမ်မက်တွေရှိတယ်သူငငယ်လေးကတည်းကသူ one man show လုပ်ရင်ဘယ်လိုလှုပ်ချင်တယ်ဆိုရယ်သူ့ရဲ့စံထားတွေရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ကနေပြောဘေးကနေပဲရန်ပြီးတော့အကောင့်ထဲဝိုင်းပေါ်ပေးကြတာပေါ့လေအဓိကတော့ဒါ G-Fat ကသူကိုယ်တိုင်ဥဆောင်ပြီးတော့လုပ်နေတာဖြစ်ပါတယ်ဟို one man show ဆိုတာကဒီအဆိုတော်တယောက်ရဲ့ဒါဟိုသူ့ရဲ့သူပိုင်တဲ့တခြင်းတွေကိုပဲဒီတရှိုးလုံးစာဖျော်ပြတာကိုကျွန်တော်တို့ဒီမှာပွဲလုပ်ရင်3နာရီ4နာရီအစရှိသဖြင့်အပုတ်30 40အလောက်အထိကိုလုပ်ကြတယ်တခြင်းအပုတ်30 40လောက်အထိကိုဒါကိုပိုင်တခြင်းတွေကြီးပဲကိုရေးထားတဲ့တခြင်းတွေကြီးပဲဒါမှမဟုတ်လေကိုစို့ထားတဲ့တခြင်းတွေကြီးပဲပေါ့လေအဲ့ဒါကိုဟိုကိုပရိသတ်ကိုဓာတ်ရိုက်ဖြောပြခွင့်ရတာဖြစ်တဲ့အတွက်အဆိုတော့ဒိုင်းအတွက်ကတော့ကျွန်တော်ထင်ပါတယ် one man show ကဒါဟိုအမှတ်တိုင်တစ်ခုလို့လည်းပြောလို့ရတယ်အမှတ်တရလို့လည်းပြောလို့ရတယ်ပြီးတော့အသက်ကြီးလာရင်လည်းဘယ်တော့ဆိုရင်ငါတို့ဘယ်လိုပွဲတွေလုပ်ခဲ့တာဆိုပြီးတော့ပြန်ပြီးတော့လွမ်းစရာလေးတွေလည်းဖြစ်မဲ့ဒါဟိုဒီဟုတ်ကဲ့အဆိုတော်တွေအတွက်အရေးကြီးတဲ့ပွဲတစ်ခုဖြစ်ပါတယ်ခင်ဗျာone man show ဆိုတော့တကယ်စကားရဲ့ဓာတ်ရိုက်အဓိပ္ပာယ်ကတော့ဒါစင်ပေါ်မှာတယောက်တည်းတကူတော်ဆိုတော့အဓိပ္ပာယ်မျိုးဖြစ်တာပေါ့လေအဲဒါပေမဲ့ဒီပွဲမှာတော့ तू ကတကူတော်ဖြောပြမှာတော့မဟုတ်ဘူးဒါပေမဲ့သူ့ရဲ့တကူတော် तू ပိုင်တဲ့တခြင်းတွေကိုပဲဖြောပြသွားမှာဖြစ်တယ်ဆိုတော့ဒီတပွဲလုံးက G-Fat show ဖြစ်တယ် G-Fat ရဲ့တခြင်းတွေကိုပဲဖြောပြသွားမှာဖြစ်တယ်အဲ G-Fat ရဲ့တခြင်းတွေကိုမှကျွန်တော်တို့ကဘေးကနေဒီပို့ပြီးတော့မြိုင်ဆိုင်အောင်ပို့ပြီးတော့ဟိုဒီကြည်လာကြည်တဲ့ပြိသက်အတွက်ပို့ပြီးတော့အရသာရှိအောင်ကျွန်တော်ကဝိုင်းပန်ပူဖြောပြေးပေးมาဖြစ်ပါတယ်ကျွန်တော်ကတော့ဟို1တာတာပဲသူ့အတွက်1လဲ1တာတယ်ဂုံလဲဂုံယူတယ်တဝက်ပေါ့လေအခုအချိန်ထိကသူလုံနိုင်တယ်သူ့မှာတချင်းနေလဲရှိနေပြီပြိသက်တွေလဲရှိနေပြီဆိုတော့တဝက်ကျွန်တော်1တာတယ်ပွဲနေ့မှာအောင်မြင်တယ်ဆိုရင်တော့ဒါ 100%ကျွန်တော်သူ့အတွက်ဂုံယူ1တာပေးရမှာပေါ့လက်ရှိကတော့ကျွန်တော်ပြီးခဲ့သောဇလံအကျဉ်းလို့နာမည်ပေးထားတဲ့ဆိုင်းဆိုင်းရှိုးကို DVD အနေနဲ့ Audio အနေနဲ့ဒီဇင်ဘာလကျရင်ပြန်ပြီးတော့ထုတ်ဖို့အတွက်ကျွန်တော်ပြင်ဆင်နေပါတယ်ခင်ဗျဟုတ်ကဲ့ဂျပန်ကိုကျွန်တော်ဒီတစ်လထဲမှာနှစ်ခေါက်တောင်သွားလိုက်ရပါတယ်ပထမတစ်ခေါက်ကအာဆီယံဂျပန်ဟိုဒီဟို Friendship 45နှစ်ပြည့်အထိမ်းအမှတ်အနေနဲ့ဂီတဖျော်ဖြေပွဲလုပ်ပါတယ်အဲ့ဒီမှာဒီအာဆီယံနိုင်ငံတိုင်းနိုင်ငံတိုင်းကအဆိုတော်တယောက်စီကိုဖိတ်ကြားပါတယ်ကျွန်တော်လည်းဖိတ်ကြားရတဲ့အတွက်အဲ့မှာသွားပြီးတော့ဖျော်ဖြေရပါတယ်လွန်ခဲ့တဲ့9နှစ်ကလည်းတစ်ကြိမ်သွားဘူးတယ်ဆိုတော့နှစ်ကြိမ်မြောက်သွားပြီးတော့ဖျော်ဖြေရတာပါအတွေ့အကြုံအများကြီးရတယ်နိုင်ငံတကာအာတစ်စင်တွေတွဲပြီးတော့တစင်ထဲမှာဖျော်ဖြေရတာလည်းဖြစ်တယ်ပြီးတော့ဒီဂျပန်နိုင်ငံက engineering stage တွေ lighting တွေအစစအရာရာကိုလေ့လာခွင့်ရခဲ့ပါတယ်ပြီးတော့ဒုတိယအကြိမ်ကျတော့ကျွန်တော်တို့ friends ကို show သွားပါတယ်အဲ့ဒါတော့တငယ်ချင်းတွေနဲ့သွားပြီးတော့ဖျော်ပြရတယ်ပြီးတော့ကို့မြန်မာပရိသတ်တွေကိုဖျော်ပြရတာဖြစ်ပါတယ်အဲ့ဒီတော့ကတော့ဒုတိယအကြိမ်ကတော့ပျော်စရာလေးကြီးပဲပေါ့ကျွန်တော်မှအဲ့လိုမျိုးအကြိုက်ဆုံးရလို့တော့မရှိဘူးဂျပန်မှာကျွန်တော်ဒီဟိုလေးလာသင်ယူစရာတွေကတော့အများကြီးပါပဲဂျပန်ရဲ့အလုပ်စူးစမ်းပုံတွေဂျပန်ရဲ့တိကျမှုတွေပြီးတော့ဂျပန်ရဲ့အစီကံရှိမှုတွေကိုကျွန်တော်အတုခိုးနိုင်ဖို့စူးစမ်းနေပါတယ်